ကျမကတော့ brands နဲ့တည်ရီကိုနေ့စဉ်တောက်သုံးပါတယ်။ Lyco Protein နဲ့ပါဝင်လို့ကိုယ်ကအားစနစ်ကိုကောင်းမွန်စေပြီးအသားအရည်ကိုနှုတ်ပြိုစေပါတယ်။ Tower ပေါ်မှကျမနှုတ်ပြိုစေဖို့ brands နဲ့တည်ရီလာပါညီမကတော့ Makeup School မြန်မာကခေခေပါဒီနေ့ Beauty Box စီစဉ်မှာညီမတင်ဆက်ပေးမယ့် Makeup Tutorial လေးကတော့ရုံသွားလို့သွားမယ့်ညီမလေးရဲ့အချိန်တူတူအတွင်းမှာဘယ်လိုလဲလဲကူကူနဲ့ပြင်ဆင်လို့ရမလဲဆိုတာကိုပြသပေးမှာဖြစ်ပါတယ်အခုကတော့ညီမဖေဖေချမ်းကိုပြင်ထားပေးတာပါအခုထပ်ပြပေးမှာညီမဖေချမ်းကိုပြောပေးမှာဖြစ်ပါတယ်foundation စမလင်းခင်မှာညီမပြချင်တာကတော့အခုတော်တော်များ foundation ရောင်ရွေးတဲ့ခါမှာအဆင်မပြေတာလေးရှိလိမ့်မယ်လို့ထင်ပါတယ်။အဲ့ခါကျလို့ရှင် foundation ရောင်ရွေးတဲ့ခါကျလို့ရှင်ကိုယ့်အသားနဲ့တစ်ထပ်တည်းကျတာမဟုတ်လို့ရှင်တဆင့်မောင်တဲ့အရာကိုရွေးပေးလို့ရှင်အကုန်လုံးအဆင်ပြေမယ်လို့ထင်ပါတယ်။ foundation လိမ့်တဲ့ခါမှာလည်းကိုယ်သွားမယ့်နေရာပုံမူပြီးတော့ဟိုတစ်ထပ်ကနေနဲ့ထပ်အဆင်ပြေလို့လိမ့်လို့ရပါတယ်။ဟိုကိုယ်သွားမယ့်နေရာအလိုချွေးအများကြီးထပ်မယ့်နေရာတို့ကူရဲ့နေရာတို့ဆိုလို့ရှင် foundation ကိုနည်းနည်းပပလေးပဲတစ်ထပ်လောက်ပဲလိမ့်လို့ရှင်အဆင်ပြေပါတယ်။ဖောင်ဒေးရှင်းလိုက်တဲ့ခါမှာအရင်ပုံမဆွဲဖို့လဲအတိအကျစေချင်ပါတယ်ဒုတိယဆင့်နေနဲ့ကတော့ပေါင်နာကိုသုံးပြီးမှဖြစ်ပါတယ်ပေါင်နာကိုလိမ့်တဲ့ခါမှာဒီလိုမျိုး brush နဲ့သုံးလို့ရတယ်လို့ဒီလိုမျိုး buff နဲ့လည်းသုံးပြုလို့ရပါတယ်ဒီလိုပါလေးပဲသင်ရုံလေးပဲတင်ပါအရင်မပုတ်ဆွဲပါနဲ့ buff နဲ့လိမ့်တဲ့ခါမှာလည်းဟိုပေါင်နာကိုယူပြီးသားလို့ရှိလို့ရှင်ဖောက်ပါလေးပဲဒီလိုဖိတိတ်ရုံလေးပဲတိတ်ပေးပါအရင်ပုတ်ဆရာမလိုပါဘူးအခုကလည်းမျက်ကုံးမွေးယူဆောင်မှဖြစ်ပါတယ်ခဲနဲ့ဆွဲတဲ့အခါမှာလည်းခဲနဲ့အရာကိုအဲ့လိုအမွေမျက်ခုံးမွေးအတွင်းထဲရပဲဆွဲဖို့တတိပေးရှင်ပါတယ်။ကို့မျက်ခုံးရှိတဲ့ပုံစံတိုင်းလေးကိုပဲအောက်ကနေအရာလေးအရင်ပေးလိုက်ပါ။ပြီးတော့မှအပေါ်ကနေဟုတ်ပါလေးပဲဒီလိုဖောင်လေးနည်းနည်းကွပ်လိုက်ရပါတယ်။ပြီးတော့မှအမွေပုံစံတိုင်းလေးပဲဒီလိုလေးလိုက်ချစ်ပေးလိုက်ပါ။ပြီးတော့မှဒီလိုမျက်ခုံးမွေးချစ်တဲ့ brush တစ်ခုယူပြီးတော့မရှိလို့ရှိရင်လည်းကိုယ်တဏ္ဍာချစ်တဲ့ brush ပြည့်ပြည့်သုံးယူလို့ရပါတယ်။အဲ့ဒါမျိုးနဲ့ဒီလိုအရှိကိုပြန်ပြောင်းနည်းနည်းလေးချစ်ပေးလိုက်ပါ။ကျေလို့ချေတဲ့အခါမှာလူတိုင်းမှာဒီမှာ crease ဆိုတာဒီလိုမျိုးမျိုးလုံးအေးအယိုးရဲ့အောက်မှာလည်းအချိုင်လေးတစ်ခုရှိပါတယ်အေးအချိုင်လေးထိဆိုးပေးလို့ရှင်အဆင်ပြေပါတယ်အရင်ဆုံးဆိုးမယ်ဆိုလို့ရှင်ဒီမျက်ရည်နားလေးကိုအရင်ဆုံးတင်ပေးပါဒီအောက်ဆုံးမျက်ရည်နားကိုအရင်အကုန်လုံးပုံပြီးတော့မှအပေါ်နားလေးကိုနည်းနည်းလေးဖြန့်ပေးလို့ရပါတယ်ဆိုးတဲ့အခါမှာဒီလိုဘာငယ်ပုံစံဝိုင်းဝိုင်းလေးပဲဆိုးပြင်အဆင်ပြေပါတယ်အဖေးပေါင်အောင်အများကြီးမထွက်လို့ရှင်မြခုံးလေးကိုဝန်းဝင်လေးနဲ့ပို့ပြီးတော့ကြည့်လို့ကောင်းအောင်လို့ဒီအခုဒီမြခုံးတောင်လေးကို highlight ဖြစ်တဲ့အရာအဖြူရောင်းမလို့ရှင့်အသားရောင်တစ်ခုခုပေးလို့လည်းရပါတယ် eyeshadow ဆိုးတဲ့အခါမှာဒီလိုမျိုး brush မရှိဘူးဆိုလို့ရှင့်လက်နဲ့ချေလည်းရပါတယ်လက်နဲ့ eyeshadow ယူပြီးတော့ဒီလိုမျိုးအောက်နားလေးကိုအရင်တင်ပြီးတော့မှအပေါ်နားလေးကိုဒီလိုနည်းနည်းလေးဖြန့်နိုင်ရပါတယ်အခုကတော့ liner ဆိုးမှဖြစ်ပါတယ်မျက်လုံးကိုရှေးတို့ချေဖို့အချိန်များလို့ထင်တာမှာလိုင်နာလေးဆိုးလိုက်တာနဲ့မျက်လုံးကထင်းထင်းလေးနဲ့ပိုပြီးတော့မျက်နှာလေးပိုပေါ်စီမှာပါလိုင်နာဆိုးမယ်ဆိုလို့ရှင်လည်းအခုဆဆိုးမဲ့သူတွေအဆင်ပြေအောင်လို့လိုင်နာပန်လေးနဲ့ပဲဆက်ပြပေးပါမယ်လိုင်နာကမဆဆိုးမဲ့သူတွေဆိုလို့ရှင်တော့ဒီလိုမျိုးတစ်ထစ်ချင်းသွားပြီးတော့မှဒီမျက်လုံးအဆုံးနားလေးထိပဲအရင်ဆက်ကြည့်လို့လည်းရပါတယ်ဆွေးနေကြလို့ရေဆိုလို့ရှင်တော့အခုလိုမျိုးလုံဝင်းလေးနဲ့ထုတ်ပြီးတော့ဆွဲရင်လည်းရပါတယ်ဝင်းလေးနဲ့ထုတ်ဆွဲရင်တော့ကိုယ့်မျက်လုံးကိုပိုပြီးတော့ဝင်းဝင်းလေးကိုဖြစ်စေပါတယ်။ဟောလိုင်နာဆိုးတဲ့အခါမှာမျက်တောင်ရဲ့အရင်းနှောင်းကိုကတ်ပြီးတော့ဆိုးဖို့တတိပြုစေချင်ပါတယ်။ဘာလို့လဲဆိုတော့လိုင်နာအရင်းနှောင်းမကတ်ဘဲနဲ့ဆိုလို့ရှင်ဒီနေရာမှာအမဲရအပေါ်ဒလိုင်းဖြစ်နေပြီးအောက်မှာအဖြူဒလိုင်းထွက်နေရင်ကြည့်ရဆိုးလို့ပါ။အခုကတော့ဘာနေဆက်ဆုံးမှာဖြစ်ပါတယ်။ဟိုရုံသွားရေးအချိန်မှာဒီလိုမျိုးအေးတောင်လို့ပါရိုးချရပါရိုးလို့ပို့အချိန်မရှိတော့တဲ့ခါမျိုးဆိုလို့ရှင်ပန်းနီကိုအယောင်နဲ့အညိုနဲ့လိမ္မော်ဘတ်ကြောက်တဲ့ဟာလေးယူပြီးလို့ရှင်အဆင်ပြေပါတယ်ပန်းနီဆိုတဲ့ခါမှာလည်းဒီလိုမျိုးအခုရှေ့ရနေတော့ကိုဒီလိုမျိုးဆိုးပေးခြင်းအပြင်မျက်နှာတကယ်လို့ဖောင်းတဲ့သူတွေမျက်နှာမျက်နှာပြည့်ရတဲ့သူတွေဆိုလို့ရှင်လည်းမျက်နှာတွယ်လို့ပို့ပြောထင်ရစေပါတယ်ပါမျက်တောင်ကောမှာပါမျက်တောင်ကောတဲ့အခါမှာ user အမှာခြာတော့ဒီလိုမျက်တောင်အရင်းနားလေးကနေပြီးတော့ဒီလိုမျိုးလေးလန်ချိုးပြီးကော့ပေးပါကောတဲ့အခါမှာလည်းဒီလိုအရှိနေရောအလယ်နေရောအနောက်နေရောအနက်ဆေးဝင်အောင်လို့ကော့ပေးပါညီမကတော့မျက်တောင်လေးကိုပိုပြီးထင်းထင်းလေးနဲ့ရှိရှိကော့ကော့လေးဖြစ်နေတာကြောင့်မို့လို့နှစ်ထပ်ကော့လိုက်ပါမယ်အခ
ုကနှခမ်းနေဆိုပြမှာဖြစ်ပါတယ်ညီမနှခမ်းတစ်ချမ်းကတော့ဆိုပြီးသားပဲဒါပေမဲ့ဒီဘွားနေပဲထပ်ပြီးတော့ဆိုပြပေးပါမယ်ရွေးချယ်တဲ့အခါမှာမိမိရဲ့သွားအယောင်ပေါ်လိုက်ဖက်ပြီးတော့လဲရွေးချယ်လို့ရပါတယ်အခုညီမဆိုထားတဲ့အယောင်မျိုးဆိုလို့ရှိရင်တော့ဘလို့သွားအယောင်မဆိုဘလို့အသားရည်မဆိုလိုက်ဖက်ပါတယ်တကယ်လို့ကိုကယုံသွားမယ်ဆိုလို့ရှိလို့ရှိရင်တော့နှခမ်းနီဆိုလို့ရှိရင်ငိန်တဲ့အယောင်လေးတွေရွေးချယ်ပြီးဆိုလို့ရပါတယ်ဥပမာဆိုမယ်ဆိုလို့ရှိရင်တော့အသားအယောင်အညိုအယောင်လိမ္မော်အယောင်လေးတွေဆိုလို့ရပါတယ်အခုညီမပြပြပေးခဲ့တာကတော့ယုံသွားလို့သွားမယ်သူတွေအချင်းတူတူတွင်းမှာဘလို့လွယ်ကူကူနဲ့ပြင်ဆင်လို့ရလဲဆိုတာကိုပြသပေးခဲ့တာဖြစ်ပါတယ်အဲဒါကြောင့်မို့လို့အချင်းတူတွင်းမှာပြင်တဲ့အခါကျတော့မိတ်ကပ်ကိုဟိုကွန်တိုးချတာတွေကွန်ဆလာထည့်တာတွေကိုပြောပြတော့ပါဘူး။ဒါပေမဲ့တကယ်လို့ပေါ့နော်မျက်ကွင်းညိုတက်တဲ့လူတွေမျက်နှာမှာအဲ့လိုအမဲဆက်တို့ပါလို့ရှိရဲဆိုလို့ရှိရင်တော့အဲ့နေရာလေးတွေကိုဖောင်ဒေးရှင်းကိုနည်းလေးပိုထည့်ပေးပြီးရောလိမ့်လို့ရပါတယ်။ကျမကတော့ brands မျက်သက်ရည်ကိုနှိမ့်စင်တောက်သုံးပါတယ်။Like Pro ဒီနေ့ပါဝင်လို့ကိုကံအားစနစ်ကိုကောင်းမွန်စေပြီးအသားရေကိုနုပြူစေပါလေ။ Tower ပုံမှန်ကျမ်းမာနုပြူစေဖို့ Brands နဲ့တိုက်ရည်